မြန်မာပြည်မြောက်ပိုင်းဒေသတွေမှာယခုရက်ပိုင်းအတွင်းမိုးရွာသွန်းမှုများလာနိုင်ပေမဲ့မြန်မာနိုင်ငံတစ်နိုင်ငံလုံးအတိုင်းအတာအရရည်ကြီးရေရှမ်းမှုပြဿနာတွေကိုစိုးရိမ်စရာမရှိဘူးလို့မိုးလေဝသနှင့်ဇလဗေဒပညာရှင်ဦးထွန်းလွင်ကပြောပါရယ်မြန်မာပြည်မြောက်ပိုင်းဒေသတွေထဲမှာပါဝင်တဲ့ခန်းဒီမြို့မှာချင်းရွှေမြေရွေဝင်ရောက်မှုဟာစိုးရိမ်ရေမှတ်ကိုကျော်လာတဲ့အတွက်ရက်ွက်အချို့နဲ့မြေနေပိုင်းရက်ွက်တွေမှာနေထိုင်ကြတဲ့ပြည်သူချို့ကတော့စိုးရိမ်ပူပန်မှုတွေရှိနေပါတယ်ဘေးလွတ်ရာကိုပြောင်းရွှေ့နေထိုင်သူတွေလည်းရှိနေပါတယ်ခန်းဒီမြို့ရဲ့စိုးရိမ်မှာဟာ1360စင်တီမီတာဖြစ်ပြီးမနက်၈နာရီခွဲတွင်တိုင်းတာမှုအရ1498စင်တီမီတာကိုရောက်ရှိနေပြီလို့ခန်းဒီမြို့မှအကြောင်းဆရာတော်ဦးကဝီကမိန့်ကြားပါတယ်။ချင်းရွှေမြေရေမြင့်တက်လာမှုကြောင့်စကိုင်းတိုင်းခန်းဒီမြို့နဲ့ဟုံမလင်းမြို့တွေမှာရှိတဲ့အိမ်တော်စုပေါင်း100ကျော်ခန့်ဟာရေလွတ်ရာကိုပြောင်းရွှေ့နေထိုင်နေရပါတယ်။ခန်းဒီမြို့ရင်းရက်ွက်တွေဖြစ်တဲ့မြို့မှာတာစီအောင်တာနဲ့စီဗူကုန်းရက်ွက်တွေမှာမြေရေဝေရောက်မှုများပြားလာတဲ့အတွက်မြာသိန်းနံဖျားကုန်းနဲ့မြို့မဖုံးတော်ကြီးကျောင်းတွေမှာရွှေ့ပြောင်းပေးထားရတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇူလိုင်လအတွင်းမှာမကွေးတိုင်း၊ပဲခူးတိုင်း၊စကိုင်းတိုင်း၊အေအော်ရီတိုင်းနဲ့မွန်ပြည်နယ်၊ကင်းပြည်နယ်တွေမှာရေကြီးရေလျှံမှုတွေဖြစ်ပွားခဲ့ပြီးလူတသိန်းကျော်ခန့်ကယ်ဆယ်ရေးစခန်းတွေမှာခိုလုံနေရပါတယ်။ကျွန်တော်ဆိုသူရပါ